ိတပရိတံဝေတိအတ္တဒိဋ္ဌာမိတိဒိက္ခတိစိတပရိတံဝေတိပတ္တဒိဋ္ဌာမိတိဒိက္ခတိအဘိပမောရိယံစိတံအတ္တဒိဋ္ဌာမိတိဒိက္ခတိအဘိပမောရိယံစိတံပတ္တဒိဋ္ဌာမိတိဒိက္ခတိသမာဓဟံစိတံအတ္တဒိဋ္ဌာမိတိဒိက္ခတိသမာဓဟံစိတံပတ္တဒိဋ္ဌာမိတိဒိက္ခတိဝိမောဇယံစိတံအတ္တဒိဋ္ဌာမိတိဒိက္ခတိဝိမောဇယံစိတံပတ္တဒိဋ္ဌာမိတိဒိက္ခတိ၄ချက်နော်ဘာပြောလဲစိတ္တပရိတံဝေတိဇံစိတ်ကိုပညာဖြင့်ဆင်ញံလျက်အတ္တဒိဋ္ဌာမိဝိလေကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏စိတ္တပရိတံဝေတိဇံစိတ်ကိုပညာဖြင့်ဆင်ញံလျက်ဝါဇံစိတ်ကိုချင်းချင်းရှားရှားသိသည်ဖြစ်၍အတ္တဒိဋ္ဌာမိဝင်လေကိုဖြစ်စဉ်အံဣတိဤသို့ဒိက္ခတိခြင်း၏စိတ္တပရိတံဝေတိဇံစိတ်ကိုပညာဖြင့်ဆင်ញလျက်ဝါဇံစိတ်ကိုထင်းထင်းရှားရှားတည်တည်ဖြစ်၍ပါတဒိဋ္ဌာမိထွက်လေကိုဖြစ်စဉ်အံဣတိဤသို့ဒိက္ခတိခြင်း၏ဒါကနံပါတ်1နော်တတိယဇတုကမှာနံပါတ်1နော်နံပါတ်2ကအဘိပမောရိယံစိတ်တံစိတ်ကိုအလွန်ရှင်လန်းတက်ကြွဝမ်းမြောက်စေလျက်အတ္တဒိဋ္ဌာမိဝိလေကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏အဘိပမောရိယံစိတ်တံစိတ်ကိုအလွန်ဝမ်းမြောက်တက်ကြွရှင်လန်းစေလျက်ပတ္တဒိဋ္ဌာမိထွက်တဲ့ကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏ဒါကနံပါတ်1နံပါတ်3ကဘာလဲသမာဓဟံစိတ်တံစိတ်တံစိတ်ကိုတမတဟံအာယုန်၌ကောင်းစွာထားလျက်အတ္တဒိဋ္ဌာမိဝင်လေကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏စိတ်တံစိတ်ကိုတမတဟံအာယုန်၌ကောင်းစွာထားလျက်ပတ္တဒိဋ္ဌာမိဖက်လေကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏ဒါကနံပါတ်3နံပါတ်4ကြတော့စိတ်တံစိတ်ကိုဝိမောဇယံကိလေသာတို့မှလွတ်စေလျက်အတ္တဒိဋ္ဌာမိဝိလေကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏စိတ်တံစိတ်ကိုဝိမောဇယံကိလေသာတို့မှလျှောက်စေလျက်ပတ္တဒိဋ္ဌာမိထွက်တဲ့ကိုဖြစ်စေရန်ဣတိဤသို့ဒိက္ခတိကြည့်၏တတိယစတုကအတ္တရှုပုံဤစနစ်ကိုမြတ်စွာဘုရားသင်ပေးနေတယ်နော်ဒီတော့ဒီတတိယစတုကမှာအကျိုးဝင်နေတဲ့နံပါတ်၁ကစိတ်ကိုဉာဏ်ဖြင့်ဆင်ញင်လျက်သို့မဟုတ်စိတ်ကိုထင်းထင်းရှားရှားသိလျက်ဝင်လေကိုဖြစ်စေရမယ်ထွက်လေကိုဖြစ်စေရမယ်ဝင်လေကိုဖြစ်အောင်ကြင့်မှာထွက်လေကိုဖြစ်အောင်ကြင့်မှာလို့ဒီလိုဘုရားရှင်ကညွှန်ကြားနေတယ်။ဘာစိတ်လဲလို့မေးတော့တတိယသတ္တဂေမိသတ္တနံဇာဏနံဝတေထစိတ္တပရိတံဝေတိတဝေတိတ္တပါဆိုပြီးတော့ဝိတော်တိမအထက်ကတာဗုဒ္ဓမာတွေသမဏေ280စာပေ235မှာညွှန်ကြားထားပါတယ်ဉာဏ်လေးပါးတို့ရဲ့အစွမ်းဖြင့်စိတ္တပရိတံဝေတိဖြစ်ပုံကိုသိပါတဲ့စိတ္တပရိတံဝေတိဆိုတာကတော့ဒီဇံစိတ်ကိုပညာနဲ့ဆင်ခြင်ပြီးတော့အသက်ရှင်နေစမ်းပါဒါပြောတာနော်ဒီတော့ဒီဇံစိတ်ကိုပညာနဲ့ဆင်ခြင်ပြီးတော့သို့မဟုတ်ထင်ထင်ရှားရှားသိပြီးတော့အသက်ရှင်ပါဆိုတော့ဘယ်လိုထင်ထင်ရှားရှားသိတာလဲဘယ်လိုပညာနဲ့ဆင်ခြင်နေတယ်လဲလို့ပြီးတော့ဒီကားဆရာတော်ကဒီနေရာမှာသူကစိတ္တပရိတံဝေတိဒီဣဋ္ဌဒွိဟာကရေဟိစိတ္တပရိတံဝေတိတာဟောတိအာရမဏတောအတ္တမောဟဒေါသဟောနှစ်ချက်ဖွင့်ထားတယ်အထက်ကရာကသိလောက်ပြီဖြစ်လို့ခြံခဲ့တာလေးကိုဒီကဆရာတော်ကဖြစ်ဆွပြီးတော့ပြန်နားရှင်းအောင်ဖွင့်ပြထားတယ်အာယုံအနေနဲ့လည်းစိတ်ကိုတင်းတင်းကြပ်ကြပ်သိအောင်ကျင့်ပြီးတော့အသက်ရှူပါအတ္တမောဟအနေအဖြစ်လဲစိတ်ကိုထင်ထင်ရှားရှားသိပြီးတော့အသက်ရှင်နေပါလို့ဒီလိုဆိုလိုကြောင်းရှင်းထားတယ်။ဒါတော့အာယုံအနေနဲ့ဘယ်လိုထင်ထင်ရှားရှားဒီစိတ်ကိုသိမလဲလို့မေးရင်တော့တဲ့။သတ္တရိသာနာနိသမဘိသတိတတ္တသမသမပါဠိခဏိသာနာပဏိလာဘေနာတိအာရိနဟုတ်တတ္တယနုတရိနာတဗံသူဝိညာဉ်ယံတိအာဟာ။သတုံဏဇာနနဝတေနစိတ်တပဏိတဝေတိတဝေတိတ္တပါတိဆိုပြီးတော့ဒီကဆရာတော်ကဒီလိုသတိရှင်းထားတယ်ဒီရှင်းလေးချက်ကလေးကဆိုလို့ရင်းကပါလေဗုဒ္ဓမဇံကိုဝင်စားလိုက်ဗုဒ္ဓမဇံဖြစ်စေဗုဒ္ဓမဇံဝင်စားဒုတိယဇံတတိယဇံသုတဇံဒီအချင်းချင်းဝင်စားအလုံးပုံစံတူပဲနော်ဇံကိုဝင်စားလိုက်ရင်ခုဆိုကြပါစို့အဖြစ်အောင်ပြိဘာကနမိတ်နော်
သို့မဟုတ်ဂုဒီမှာအာနာပါနအာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးတော့ပထမဇန်ကိုဝင်စားကြည့်ဝင်စားလိုက်တဲ့အချိန်ခါမှာဒီအာနာပါနပရိဘာကနမိတ်ကိုထွင်းဖောက်ပထမဇန်အခိုက်မှာအာနာပါနပရိဘာကနမိတ်ကိုပိုင်းခြားသိနေတဲ့ပိုင်းခြားယူနိုင်တဲ့စွမ်းအားရှိတဲ့အသိစိတ်သိထင်ရှားနေအလားတူပဲဒုတိယဇန်ကိုဝင်စားလိုက်တတိယဇံကဝင်စားလဲသတုဒ္ဓဇံကဝင်စားလဲဒုတိယဇံအခိုက်သို့မဟုတ်တတိယဇံအခိုက်သို့မဟုတ်သတုဒ္ဓဇံအခိုက်မှာလဲဒီအာနာပါနပရိဘာကနမိတ်အာယုံကိုပိုင်းခြားယူနိုင်တဲ့စွမ်းအားရှိနေတဲ့အသိစိတ်ကြီးထင်ရှားနေတယ်နော်ဒါကအာယုံအဖြစ်ထင်ရှားတာအဲ့ဒီလိုအာယုံအနေနဲ့အာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးဖြစ်ပေါ်နေတဲ့အသိစိတ်ကိုထင်ထင်ရှားရှားသိအောင်ရှင်တင်ရှားရှားသိအောင်လက်ကျင့်မှသိပြီးတော့အသက်ရှူနေပါလို့ဒီလိုဘုရားရှင်ကညွှန်ကြားတယ်။အာသမောဟအနေနဲ့ဘယ်လိုအဖြစ်ဒီစိတ်ကိုတင်ရှားရှားသိမလဲလို့ပြီးတော့ပထမဇံကိုဝင်စားလိုက်ပထမဇံမှအထပထမဇံမှရှိနေတဲ့နန္တရားတွေကိုပြန်ပြီးတော့အနိစ္စဒုက္ခအနတ္တရှုရတယ်။အဲဒီလိုဝိပဿနာရှုနေတဲ့အပိုင်းမှာဒီပထမဇံနန္တရား34လုံးနဲ့မှအကျုံးဝင်နေတဲ့အသိစိတ်ဟာလည်းထိုယောဂဝဆရာပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်ရှားနေတယ်။ထိုအသိစိတ်ရဲ့သဘာဝလက္ခဏာလည်းထင်ရှားတယ်။ထိုအသိစိတ်ရဲ့သံမြင်လက္ခဏာလို့ခေါ်ဆိုအပ်တဲ့အနိစ္စအခြင်းအဒုက္ခအခြင်းအနတ္တအခြင်းအတွေလည်းထင်ရှားနေတယ်။အဲ့ဒီလိုဇန်စိတ်တို့ရဲ့သဘာဝလက္ခဏာသံမြင်လက္ခဏာတွေကိုပိုင်းခြားပြီးထွင်းဖောက်သိလျက်အသက်ရှူနေစမ်းပါလို့ဒီလိုဘုရားရှင်ကအသက်ရှူနည်းစနစ်ကိုသင်ပေးတယ်။ဒါကစိတ်ဓာတ်ပဋိသင်္ဝေဒီရနော်။နောက်နံပါတ်1ကဘာလဲသမာဓဟံစိတ်တအတ္တသိတ္တမိတိတိခတိသမာဓဟံစိတ်တံပတ္တသိတ္တမိတိတိခတိစိတ်တံစိတ်ကိုသမာဓဟံအာယုံ၌ကောင်းစွာထားလျက်အတ္တသိတ္တမိဝင်လေကိုဖြစ်စေဣတိဤသောတိခတိจิตဤစိတ်တံစိတ်ကိုသမာဓဟံအာယုံ၌ကောင်းစွာထားလျက်ပတ္တသိတ္တမိထွက်တဲ့ကိုဖြစ်စေဣတိဤသောတိခတိจิตဤစိတ်ကိုအာယုံ၌ကောင်းစွာထားပြီးတော့ဝင်လေကိုဖြစ်စေအောင်ကြင်မှာထွက်လေကိုဖြစ်အောင်ကြင်မှာဝင်လေကိုဖြစ်အောင်ကြင်မှာထွက်လေကိုဖြစ်အောင်ကြင်မှာဆိုပြီးညွှန်ကြားထားတယ်။ဘာဆိုလို့လဲလို့မေးရင်အမိပမောဒယံစိတ်တည်းစိတ်တမောဒင်တော်ပမောဒင်တော်ဟာတင်တော်ပဟာတင်တော်အတ္တသိတ္တမိပတ္တသိတ္တမိဒီသိခတိ။ဘာပြောတယ်လဲ။စိတ်ကိုလွန်စွာရှင်လန်းဝမ်းမြောက်စေလျက်ဝင်သက်လေထွက်သက်လေဖြစ်အောင်ကြင်မှာလို့ဆိုလိုတယ်။ဘယ်လိုလွန်စွာရှင်လန်းဝမ်းမြောက်စေရမလဲလို့ပြီးတော့တတ္ထဒွိဟာကာရေအဘိပမောဒဟောတိသမာဓိဝတေနသဝိပဿနာဝတေနသအဘိပမောဒလွန်စွာရှင်လန်းတက်ကြဝမ်းမြောက်ပုံသည်နှမျိုးရှိနေတယ်သမာဓိရဲ့စွမ်းအားဖြင့်ရှင်လန်းတက်ကြဝမ်းမြောက်နေပတာလည်းရှိတယ်ဝိပဿနာဉာဏ်ရဲ့စွမ်းအားဖြင့်ရှင်လန်းတက်ကြဝမ်းမြောက်နေတာလည်းရှိတယ်သမာဓိရဲ့စွမ်းအားဖြင့်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအားဖြင့်ရှင်လန်းတက်ကြဝမ်းမြောက်တယ်ပပိတိကေတွေးဇာနေသမာဘိသတိသောတမပတ္တိခဏေသံယုတ္တပိတိယစိတ်တအမောဒေတိပမောဒေတိသပိတိကေတွေးဇာနေပိတိနေရှင်းတဲ့ဇန္နဘတော်ကိုသမာဘိသတိဝင်စား၏ပိတိပန်နေတဲ့ဇန်နှစ်ခုကပထမဇန်ဒုတိယဇန်နော်အဲ့ဒီပထမဇန်ကိုဝင်စားတယ်နောက်ဒုတိယဇန်ကိုဝင်စားတယ်အဲ့ဒီဇန်နှစ်ဘကိုဝင်စားလိုက်တော့ဘာဖြစ်လဲမောတိယောကဝသရပုတိသမဘာတိခဏိဇံသမဘာကိုဝင်စားတဲ့ခဏ၌သံယုတ်တရားဇံဖြင့်ရှင်တော်ပိတိယဇံပိတိဖြင့်စိတ်တံထုသံယုတ်ဇံစိတ်ကိုပင်လျက်အမောဒေတိရှင်လန်းစေ၏ပမောဒေတိအပြတ်အပြင်းရှင်လန်းစေ၏ဒီတော့အာနဘာနပရိဘာကနမိတ်ဆိုကြတယ်နော်ရှင်တန်နေတဲ့ယောဂီကတော့နားလည်သွားလိမ့်မယ်ဒီအာနဘာနပရိဘာကနမိတ်ကိုအာယုံယူပြီးတော့ပထမဇံကိုဝင်စားကြည့်တယ်ပထမဇံကိုဝင်စားလိုက်တဲ့အချိန်ခါမှာဒီပရမဇံရဲ့ဇံအင်္ဂါ၅ပါးထဲမှာပိဋိပါနေတယ်။ထိုပိဋိရဲ့အချိန်အဝါတွေကအယောင်ပြန်ဟပ်လိုက်တဲ့အတွက်ပိဋိနေရှင်တွဲပြီးတော့စိတ်တခဏတစ်ခုအတွက်မှာပြန်သူဖြစ်နေတဲ့နန္တရား34ထဲမှာအသိစိတ်ပါတယ်။အဲ့ဒီအသိစိတ်ဟာလည်းရှင်လန်းတက်ကြလာတယ်။ပိဋိရဲ့အဟုန်ကြောင့်ရှင်လန်းတက်ကြနေခြင်းဖြစ်တယ်။နောက်တစ်ခုဒုတိယဇံကိုဆက်ပြီးဝင်စားကြည့်အလားတူပဲ
ဒုတိယဇန်ဇန်ငါတွေထဲမှာလည်းပီတိပါနေတယ်။ထိုပီတိရဲ့အဟုန်ကြောင့်ဒုတိယဇန်စိတ်ကလေးဟာလည်းရှင်လန်းတက်ကြဝမ်းမြောက်နေတယ်။အဲ့ဒီစိတ်ဓာတ်မှာပီတိရဲ့အဟုန်တွေကူးစက်ပြီးတော့အသက်တွေရှင်နေစမ်းပါလို့ဘုရားရှင်ကအသက်ရှင်ဖို့နည်းစနစ်ကိုသင်ပေးနော်။ဒါကသမထပိုင်းသမာဓိရဲ့စွမ်းအဖြစ်ရှင်လန်းတက်ကြွနေတဲ့စိတ်ဓာတ်ရှိပြီးတော့အသက်ရှင်ဖို့မယ်။နောက်တစ်ခုဝိပဿနာရဲ့စွမ်းအဖြစ်ဘယ်ပုံဘယ်ပန်းဘယ်နိလအဖြစ်ရှင်လက်တက်ကြရတဲ့စိတ်ထားဖြင့်အသက်ရှူရမလဲ။သဗ္ဗိတိကေတွိဇာနေသမဘိသတဝဥဒ္ဓါယဇဏ္ဏသံပြုတ်တာပိတိခရတော်ဝရတော်သမတတိအင်ဝိပဿနာခဏိဇဏ္ဏသံပြုတ်တာပိတိအာရမဏကတ္တဝစိတ်တံအမောဒေတိပါမောဒေတိ။သဗ္ဗိတိကေတွိဇာနေပိတိရှိတဲ့ဇဏ္ဏပါတို့ကိုပိတိနဲ့ရှင်နေတဲ့ပထမဇံဒုတိယဇံသဗ္ဗိတိကေတွိဇာနေပိတိနှင်းခြင်းနဲ့ပထမဇံဒုတိယဇံဟုခေါ်ဆိုအပ်တဲ့ဇဏ္ဏပါတို့ကိုသမာပိစိတ်တဝဝင်စားပြီး၍ဘုထာယဇမ္မာထ၍ဇဏ္ဏသံပြုတ်တံပိတိဇံနှင်းခြင်းနေတဲ့ပိတိကိုခရတော်ကုံတသောအနတ္တဘောအဖြစ်ဝရတော်ပြတ်တတ်တဲ့အနတ္တဘောအဖြစ်သမတတိလက္ခဏာရေးတင်ကသုံးသရှုပွား၍နေပေ၏အထုသဖြင့်တော့ဘင်ကဉာဏ်ပိုင်းစတဲ့အထက်ပိုင်းဝိပဿနာဉာဏ်လေးကအာကောင်းတဲ့ဘလဝဝိပဿနာဉာဏ်လေးဖြစ်လို့ထိုဘလဝဝိပဿနာဉာဏ်အခိုက်မှာဖြစ်ပေါ်နေတဲ့ပီတိကလည်းအလွန်အာကောင်းလို့ဘင်ကဉာဏ်ကိုဥဒေပြီးဖွင့်တယ်နော်ဒီတော့ပီတိရှင်နေတဲ့ပရမဇံကိုဝင်စားကြည့်အာနာပါနပရိဘာကနမိအာယုံကိုအာယုံယူရဲ့ပရမဇံကိုဝင်စားလိုက်ပရမဇံကိုဝင်စားလိုက်တဲ့အချိန်ခါမှာပထမဇံမှထပြီးတော့ဒီပထမဇန်ထဲမှာအကျုံးဝင်နေတဲ့ပိဋိကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တစ်ဆက်စီဝိပဿနာရှုကြည့်ပါ။အဲဒီလိုဝိပဿနာရှုလိုက်တဲ့အချိန်ခါမှာဉာဏ်လေးကရင့်ကျက်လာလို့အဖြစ်ကိုနှလုံးမသွင်းမဲ့အပြက်ကိုတစ်ဖက်သာနှလုံးသွင်းလိုက်လို့ရှိရင်ပိဋိရဲ့ပြည့်နေတဲ့သဘောကိုသွားတွေ့။အဲဒီပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ပြိုးပြိုးပြက်ပြက်နေတဲ့သဘောဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှု။ပြိုးပြိုးပြက်ပြက်နေတဲ့အတွက်ကြောက်လန့်ဝင်ကောင်းတဲ့အနဲ့သဘောကိုအာယုံယူပြီးတော့ဒုက္ခလို့ရှိမပြည့်စုံပဲအခြေခက်အခိုင်အမာနှစ်သာရအဖြစ်တည်နေတဲ့အတ္တမရှိတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ဒုနေရှုပြရတယ်။အဲဒီလိုရှုနေတဲ့အချိန်ခါမှာအရှုကအာယုံဖြစ်တဲ့ပီတိကနှစ်သက်မြန်နိုးဘွယ်ဓာတ်သဘာဝတစ်ခုဖြစ်နေတဲ့အတွက်ပီတိကိုရှုနေတဲ့စိတ်မှလည်းပီတိရဲ့အာယုံရဲ့ကျေစုပြုမှုအဟုန်ကြောင့်ရှင်လန်းတက်ကြွတဲ့စိတ်ဓာတ်တွေဖြစ်နေတယ်။ယုံနေတဲ့လူတယောက်ကိုမိမိကလှမ်းကြည့်လိုက်ရင်မိမိမှလည်းအပြုံးတက်ကလေးကုမလာဘူးလား။ကုလာတယ်ဒီသဘောပဲနော်။အကျုပ်ကဖြစ်တဲ့ပီတိကိုလှမ်းရှုနေတဲ့အတွက်ပီတိကိုရှုနေတဲ့စိတ်မှလည်းဒီပီတိရဲ့အချင်းအဝါတွေကအာရမဏတတိနဲ့ကျေစုပြုပေးလိုက်တဲ့အတွက်အပြုံးတက်ရှင်လန်းတက်ကြွတဲ့ဓာတ်တွေဒီစိတ်ဓာတ်တွေမှာကိန်းဝါပြီးတော့လာတယ်လို့ဆိုလိုပါတယ်နော်ကဲဒုတိယဇံမှာဝင်စားပြီးတော့ဝိပဿနာရှိရမှာလဲပုံစံဒီလိုပဲမှတ်ပြီးတော့ဒါဝိပဿနာဉာဏ်အခိုက်မှာဇံနဲ့ရှင်နေတဲ့ပိဋိကိုအာယုံပြုပြီးတော့စိတ်ရဲ့ရှင်လန်းတက်ကြွဝမ်းမြောက်ပုံပဲအဲ့ဒီလိုဇံနဲ့ရှင်နေတဲ့ပိဋိကိုလက္ခဏာရဲ့သုံးတန်တင်ရှုပွားသုံးသပ်ပြီးတော့နေလိုက်တဲ့အတွက်ဝိပဿနာစိတ်ဒီမှာရှင်လန်းတက်ကြွတဲ့ဓာတ်ဒီဝင်လာတယ်အဲ့ဒီရှင်လန်းတက်ကြတဲ့ဝိပဿနာစိတ်တွေဖြင့်အသက်ရှင်နေစမ်းပါလို့ဒီလိုဖျားရှင်ကလည်းအသက်ရှင်ဖို့နည်းစနစ်ကိုသင်ပေးတယ်နော်ဒါကဒုတိယနောက်တတိယကဘာလဲဒီတတိယစရုပ်ကမှာတတိယအချက်ကနော်သမာဓဟံစိတ်တံအတ္တသိတ္တမိတိသက္ခတိသမာဓဟံစိတ်တံပတ္တသိတ္တမိတိသက္ခတိသမာဓဟံစိတ်တံစိတ်တံစိတ်ကိုသမာဓဟံကောင်းစွာအာယုံ၌ထားလျက်အာယုံ၌ကောင်းစွာထားလည်းရဲ့အတ္တသိတ္တမိဝင်လေကိုဖြစ်စဉ်အဣတိဤသို့တိခတိကျင့်ဤသိတ္တစိတ်ကိုသမထဟံအာယုံ၌ကောင်းစွာထားလည်းရဲ့ပတ္တသိတ္တမိထွက်လေကိုဖြစ်စဉ်အဣတိဤသို့တိခတိကျင့်ဤအာယုံ၌စိတ်ကိုကောင်းစွာထားပြီးတော့အသက်ရှင်နေစမ်းပါဘာအာယုံလဲလို့မေးတော့ဒီနေရာမှာနှမျိုးပြနော်ပထမဇဏတိဝေဒေနအာရမဏေစိတ်တံသမံအာတဟံတောသမံထပင်တောပရမဇန်စတိတို့ရဲ့စွမ်းအဖြင့်အာယုန်၌စိတ်ကိုကောင်းစွာထားဒါကသမထပိုင်းဖွင့်နော်
ဒီနေ့ဝါပါဏသနာနိသမဘိစိတ်တဝဟုထာယသနာတံကြောတံစိတ်တံခရတဝရတောတံပတ္တတဝိပဒနေခဏိလက္ခဏပရိဝေဒနာဩဘေဇတိခဏိကစိတ်တိကကရဒါကဝိပဒနာပဲဒီတော့သမထဘိမှာစိတ်ကိုကောင်းစွာထားရဲဆိုတာကအခုအာနာပါဏပရိဘကနမိတ်အာနာပါဏပရိဘကနမိတ်ကိုအာယုံယူပြီးတော့ပရမဇန်စိတ်တိကဇက်တိုက်ဖြစ်နေရင်ဒါအာနာပါဏပရိဘကနမိတ်ဆိုတဲ့အာယုံနဲ့စိတ်ကိုကောင်းစွာထားနေသည်မိတယ်အကယ်၍ဒုတိယဇန်ကို
ဒီကနေ့ဒီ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 နေ့
ဝေယတောပြတ်တဲ့အနေသဘောအဖြစ်သမ္ပါဒတောကောင်းစွာရှုရည်နေသောယောဂဝေဆရာပုဂ္ဂိုလ်ရဲ့သန္တနိုင်ဝိပဒနဲ့ခဏေဝိပဒနာညာရဲ့အခိုင်၌လက္ခဏာပတိဝေဒီနာတဘာဝလက္ခဏာတမညာလက္ခဏာကိုထွင်းဖို့တည်နေခြင်းဖြင့်ခဏိကစိတ်တိကကတာခဏိကစိတ်တိကကတာဒီဥပ္ပေသတိဖြစ်ပေါ်၍လာ၏ခဏိကစိတ်တိကကတာလို့ခေါ်ဆိုအပ်တဲ့စိတ်တည်ခြင်းဟုတမာတိတမျိုး ဟောလာတယ်။ဘယ်ခါမှလဲလို့မေးရင်ဘယ်ခါမှလဲလို့မေးလို့ရှိရင်တော့အာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးတော့ပထမဘာလို့ရမလဲ။ပထမဇံကိုဝင်စားကြည့်နော်။အဲ့ဒီပထမဇံကိုဝင်စားပြီးတဲ့အချိန်ကမှပထမဇံကနေထလိုက်။ထပြီးတဲ့အချိန်ကမှဒီပထမဇံနဲ့ရှင်တွဲနေတဲ့စိတ်ကလေးရှိတယ်။အဲ့ဒီစိတ်ကလေးကိုပြန်အာယုံယူလိုက်။ယူပြီးတဲ့အချိန်ကကြတော့ဒီစိတ်ရဲ့ဖြစ်ပျက်ကိုနှလုံးသွင်းရကနေပ
never go to a visitation, tossing a gong that get that the vocal. I own you beat up. And they sell it, don't you? You'll be a name, then don't know where gone another vocal. I own you beat up. Don't call it, should you? Mabiazibe, a jay, a kaima, neither of you, genie, Adam, Mazida, the vocal, Nana, me on Chibito, another look, should you? Arilo, should you? A bank ma, we bother than a yay, a kaima. And is that like an ago let pimp out the day? Doga like an ago let pimp out the day. Nada like an ago let pimp out the day. Arilo didn't get a chink come yoga, yoga was a book with Nandama. He say it, Zan is in it, these are say it, and is that doga, nada like an ago, pimp out the needed. Pimp out the need, Jimmy, Kaniga did it, Gagaralo, Koso at it. Say, did you put the muddy, the new polar, eh, people? Kaniga said, Gagras Raga Palace. Kaniga said, Gagadadi, Kanama, that he got the Mahdi. The Kanaliga didn't let the Mahdi go, Johnny. Kaniga said, Gagra. Kaniga said, Gagras Raga. The Kanamia didn't let the Mahdi go, Joda. Tago Kalalu Afi Kaniga, the Mahdi, so we don't call those who are Japar. No? You know, Kaniga, the Mahdi, look called those who are like me. Bafilo Dugu Kaniga the Marilo Biodelo Miro Nobi he Aramane Nirandara Egagari Naboda Mano Bani Bakena Nabi Buddha Abido we are Zidan Nisalan Tabedi He a jungle soyado Nobi to Kaniga Zidi Gagada Amiya de Kaniga the Mari di Leve Aramane Anab Aramane Ayonai I am Lelo Mira, Dinia Magaro, a two of you, Wagwa be Bioin, Zansi Babe, no? Zansi go a sugar, I own Tabira, Duga, and Isa Duga, and that, like an I don't, and Dimbi, we got an adolescent shoe here. Naja, Araman is Zansi, so that I own that need under Amia Mabia, Ega Garina, and Isa Achina, Lomho, Doka Achina, Lomho, and that Achina who Koso Ade, the Mumio do Achina, Abhi, Boda, Mano, people, Negati, Sido. But even Kena Sanjay Bhakti Gili that Yadi Nabi Buddha Mulamu Nandi Pive Abido Via Saita Adagato Saita Saiti Nisalamadoma Tabidi Ayone Gonzo Atana Bei Pa Ayone Zansi Sure Ayone No? Eri Zansi Sure Ayone Bone Saigo Madomalo or Gonzo Atana
Bebon Bebon Benilla of the Tanelo me, Lisa Achina Akile, Miamabia Zedek, Chini or Tanin. Doka Achina Akile, Miamabia Zedek, Chini or Tanin. Another Achina Akile, Miamabia Zedek, Chini or Tanin. The Niavi Lisa look, don't you need it? We bought Nazi Zedek, Chini or Tanin. Bago and Lisa did little middle, Zanzi, no? Eri Zanzi and Lisa and Chenigo, and some of you have seen it, we bought Nazi Zedek, Chini or Tatatin. These Zanzi, Doka and Chenigo, and some of you have seen it, we bought Nazi Zedek, Chini or Tatatin. These and Chenigo, and some of you have seen it, we bought Nazi Zedek, Chini or Tatatin, no? Sanjian Bai Pit, Zanzi do ya, Lisa do ya, another Atiago, Mati or Pontar. Lamohalo, Kosu Adden, Sanjian Bai, Gilida, and ye Jedia, Slamu, Pisimu, Dango, Beluma, Makayao. Ye Zanzi ya, and Lisa Achina Sore, and Lisa Achina Domo, Doka Achina Domo, another Achina Sore, D. I. Yong Nai. We bother now say the site be Tali the Love, Madame Halo Gonsa, Dini, Edido, Dini, Loma Digo. Padamadilo colle. Caniga said the gagara domadilo corre. Then he up him joined of Padamadile. Caniga domadi Nenelidinia Majabi since I did that. No? Caniga said the gagara domadi domo. Caniga domadilo, a tegras yarog, a cobby, don't so needed domadi, a single jankiza. Duga, but a much use of Padre. Anna Banapin, Duga Zango. Anabana Brivaga Namigo Ayon Yubido Bermazan go Savio Winzare. Dudia Zandadia Zatruda Zanimale Bonzan Dulu Papa, no? Zandaku Jola in a Janadi and Duluga the whole bottle. You know, this Zango Winzale, eh? Winzale de Jingaya Zama de Kano, Gentile. Tabidoma, this Zanadia Digo. Then you have this Zanse go, and Nesa, Doka, and that Lakana is though that the lazy Jimmy or Chu. Chuli de Jingamale, Pavana Siga. ဒီဇန်စိတ်ဆိုတဲ့အာယုံနဲ့သို့မဟုတ်ဒီဇန်စိတ်ရဲ့အနိစ္စအခြင်းအဒုက္ခအခြင်းအနတ္တအခြင်းအပေါ်နဲ့ကောင်းစွာကပ်ပြီးတည်နေတဲ့တုံလုံးမှုမရှိဘူးမရှိတဲ့အတွက်အဲ့ဒီသမာဓိကိုသူကဘာသမာဓိလို့ခေါ်ရမလဲလို့မေးရင်တော့ခဏိကသမာဓိလို့ခေါ်ရတယ်လို့ရှင်းထားတယ်သူကဘာနာသမာဓိလို့မခေါ်နိုင်ဘူးဥပ္ပဇ္ဇရာသမာဓိလို့လည်းမခေါ်နိုင်ဘူးဘာဖြစ်လို့လဲသူကဇန်စိတ်မဟုတ်တ
ဇမ္မာထပ်ပြီးပြတဲ့အတွက်သူထပ်ပြီးဖြစ်နေတဲ့အတွက်သူကအပ္ပနာသမารိခေါ်လို့လည်းမရဘူး။ဥပ္ပစရသမารိဆိုတာကလည်းဇန်နဲ့ကပ်နေတဲ့သမာရိကိုသာလည်းဥပ္ပစရသမารိလို့ခေါ်တာ။ကပ်စရာဇန်ရှိမှဇန်နဲ့ကပ်နေတဲ့သမာရိကိုဥပ္ပစရသမารိခေါ်တာ။ခုဒီမှာသူကဇန်နဲ့ကပ်နေတဲ့သမာရိမျိုးလည်းမဟုတ်ပါဘူး။မဟုတ်တဲ့အတွက်သူကဥပ္ပစရသမารိလို့လည်းမခေါ်ဘူး။အပ္ပနာသမารိလို့လည်းမခေါ်ဘူး။မခေါ်ရင်ဒီအချိန်ကမှသမာရိကတော့ဖြစ်နေပြီ။ဖြစ်နေတဲ့အတွက်ဘာသမာရိလို့ခေါ်မလဲလို့မေးတော့ခဏိကသမာဓိလို့ခေါ်တယ်ဒီလိုရှင်းထားတာဒီရှင်းလင်းချက်ကိုကြည့်မယ်ဆိုလို့ရှင်ပေါ့ဒီနေ့ယောဂီတယောက်ပေါ့ဘာသမာဓိမှလည်းမထူထောင်ထားဘူးသေးဘူးဘာယုတ်ဘာနာမှလည်းမသိသေးဘူးဘာဇန်စိတ်ကိုမှလည်းဝိပဿနာမရှုတတ်ဘူးဘာယုတ်နံကိုမှလည်းဝိပဿနာမရှုတတ်ဘူးယုတ်ဆိုတာဘာလဲမသိဘူးနံဆိုတာဘာလဲမသိဘူးသမာဓိဘယ်လိုထူထောင်ရမယ်ဆိုတာမသိဘူးမသိတာတွေဒီပုံကြီးထမ်းပြီးတော့ကမ္မထမ်းကြောင့်လည်းဝင်ပြီးထိုင်တာထိုင်ရင်ထိုင်ချင်းချက်ချင်းခဏိကသမာဓိဖြစ်သလားမဖြစ်ပါဘူးနော်ခိကတော့မြတ်သောအဖြစ်ဖြစ်တယ်လို့အယူအဆရှိနေကြတယ်ဒီခဏိကသမာဓိရဲ့အဆင့်ကြီးဘလို့မြင့်နေလဲသူကဇန်ရပြီးတဲ့ပုဂ္ဂိုလ်တန်တားမှာပြောနေတဲ့စကားနော်သို့တော့ကဲကောင်းပြီဒီလိုဆိုလို့ရှိရင်ဇန်မရတဲ့ပုဂ္ဂိုလ်တွေလည်းဝိပဿနာကမရှုနိုင်ဘူးလားလို့မြင်ရှုနိုင်ပါလေနော်ဇန်မရတဲ့ပုဂ္ဂိုလ်တွေကြတော့ဝိပဿနာရှုခက်ကိုဝိသုတိမေအထက်ကရာဆရာတော်ကတော့သူရဲ့ဝိသုတိမေအထက်ကရာဒုတိယအတွင်းမှာဒိဋ္ဌိဝိသုတိနေဒီတာအပိုင်းသံမြေနာ222မှာအတိတ်ကသူကတော့ရှင်းထားတယ်နော်သုဒ္ဓဝိပဒနာယန္တိကောဘာဒအယမေဘဝသမထယန္တိကောသတုဓာတုဝဝထဏေဥဒ္ဒနာဒေတံဒေတံဓာတုပရိကအမှုတံမုခနာအညာတရမုခဝတိနသင်္ခေပတောဘဝိခရတောဝသတ္တောဓာတုယောပရိကနာတိဆိုပြီးတော့သုဒ္ဓဝိပဒနာယန္တိကပုဂ္ဂိုလ်သို့မဟုတ်ယုတ်ကမထံကနေစပြီးတော့ဒိဋ္ဌိဝိသုတိစကံကိုတလှမ်းလို့တဲ့သမထယာနိကပုဂ္ဂိုလ်တွေဘာကနေစရှုလဲ။ဓာတ်ကြီး၄ပါးကစရှု
Dagamata Ajini, Domo Dagamata Ajani. Any points on Tade needed a Jaya, need the Nini pin that here. Daji Liva goes out in the Ziva, so we deal with Najata. Any Daji Liva in the Jira, Gomatanga. A two a day though, Yau Gobi Sulaki in there. A two a day though, Yau needed, Dido Madigo. Ubazara, Domadi, so we don't look called those at Tade, Takraga. No? Any call those are moon at Bada Vido. We don't even Mahadi Garciaroga, Diniama. Zanama Gabi, Dinid, Domadi Godani, Ubazara, Domadi, Kosovare, he dug a matanfi. I told like a jinkama, a totato, Yau Gone needed, Dikamasra, Domadi, Gazia, Zan, Machi, Machida, and the Dugo, Ubazara, Domadi, Kojindi, the Dido Bazara, Abhinda, call those are needed, look at the Jacinta. The Dido Bazara, Zanagar, Zanaka needed, Ubazara, Domadi, a sinner. Dagamatan Lanzima, Domadi, Tron Lilo, a totito, Yau Dore, Gamavatra, Domadi, Dinaku, Tanka, Gilayan, Domadi, Jigri, Sanjinjin, Ninilo, the Dido Bazara, Abjin, Ubazara, Domadilo, Kotorel, Shinta Ubaza Abjin, Ubazara, Domadi, Koyin, the Dido Bazara, Abjin, Ubazara, Domadilo, Koresu, into Dagamatan Lanzika, Tudontad, Domadigo, Mocha Abjin, Badamadilo, Comelo, me, Kaniga, Domadilo, Koya. Papilole, Mamata Vaima, we don't even attack Rasiadoga, but we get in a lady that Vaima. Kaniga, the Mari, Ubazara, the Mari, Abana, the Mari, so be the Mari, don't you see it at John Quinso Tavar? No? And the Kaniga, the Mari, go where Udino, Vimada, Tenga, Amiya, then your jump maro, Brigama, the Mari, you look called those who attack. Any Kaniga, the Mariga, that Domata Vaima called in it. Kaniga, the Mari. We bought the Avenger, Zan and Yarigo, and is that you got another Afi Sugar at Kinkama? A sugar, I own Chide, D Zan say to you, and is that a Chia Duga, another a Chia, a Chia, the Mumu, a Bonnet, Bavana Siga, Niwas or Gabi, D Nide. Eddie the Marigo, like Kaniga the Marido, call. Call me solution. D Zan Yashi Nide, Yogi Dragongale, Mimi Yashi Tabi, Zan Yadi, Bimba, D Shi Nide, Baginaga, then Karalo, Koso, and Young Nandama, then Karadiadi, go let like an eye, though Dandy, we don't, we but not sure of Hare. Sure, Master Lady, and Anabana, that he looked at my way, no way. The doctor. The doga, my legumia, the doga, my master, against Homer, Kimbar, no? Laduga, Edo, Zanadiadi, go, shoot needed. Zanadiadi, go, and is that look another idea of it, shoot me, came from people needed, the Marigo. Can he got the Marido coin? Zama, Jinja needed, Baginaga, Denkara, Amiya needed, Yodi, Nanigo. We bother not you guys, Male. Toyona, Dama, Denkara, Diadoya, Nisa, Achina, Doka, Achina, another Achina, Abohe, Bavana Siga. We bother not Bavana Siga, Gonzo, Niwasa, D needed, Edu, Totomari Mugule. Kaniga, the Mari Luke, Connie Mare, no? Tanjo. We bother not Yakaima, Kaniga, the Mari Luke, Connie Naga, we bother not Shuniraga, Zawinza needed, Lunga. Abana the Madilo Dugo, Makotan. Look at Zawin Zanida Mohu. Zandia about when Peter beginning at the Karada, Kosu at the Yona Dama, then Karadiadi. And Lisa Duga, another at Chiago, Niana, me on Gibido, and Lisa Duga, another lecture, don't that be shooting at Lungan Quina Pit. Zanoya the Voga, Zaisa, Zuzu, a two Miam Yansu, Adan Zan who called that Lady Roga made that, no? I own the cuckoo upon that gambito, new as a suicide, you need it, long and pit. We bother not yet, long and quicker, keep on you, Mohu. The Galina is that than the Madani Galina Veda, the Toyogi Bogodi Galina Yanka is that that is that. Kanangava got the Madadi Lakanayan, don't that Yanga, you but don't die you any way. Galina Yanka Veda Veda, Kanangava got the Madadi Lakanayan, don't that Yanga, you but don't die you any way. Yanga is that Kanangabago, Lakanai don't that the lazy Jimmy sure. Yanga Beda Kanangabago, Lakanai don't that the lazy Jimmy sure. Is that the male Kanangabarema Yokide, Nancy? Beda Kanangabarema Yokide, Nancy. Chinid at the Belushu Mulelo Miro. Long Galina Ruban, the Madadi Galina Aruban Taga. And Tadal need Tegrasamina Nia Nazak. Nia Kazamina Nia Connesset Nia Connesset. We don't even attack that duty at reserve. Samyan had done ya, don't ya, Jim, Papa, no?
Bhadho yogi bhagati kalina yankha rupan yodhya gautama dati lakhna yi dhauta tenka shubha dhauta yu niwe yi. Kalina yankha arupan nanti yago tama dati lakhna yi dhauta tenka shubha dhauta yu niwe yi. Yankha yodhya, yankha nantiya. Eri dhya rengo yankha anisa lakhna, yankha dhukha lakhna, yankha nata lakhna. Lakhna yi dhauta tala zi tenbira shubha dhauta yate lungan kwe miyo phele. Lamata malo, ayon takudi abonai, sasai suzu saibiro, shunia de lungangwemyo, mohohu, mohode adwe, ayoni pyongzongzwai. Yongdabi melo, di yogi bogoye, saibi, bego saibiro, matwebu, atwa neni. Anisa shunia, anisa atinya abonai, di tenkara diari, anisa atinya abonai, gongswa, dinire. Doka lo shunia, tenkara diari, doka atinya ma gongswa, dinire. Anada shunia, anada, အချင်းရနှိုက်သင်္ခါရတရားတို့ရဲ့အနတ္တအချင်းရနှိုက်ကောင်းစွာတည်နေတယ်တည်နေတဲ့အတွက်အဲ့ဒီသမာဓိကိုဘာသမာဓိလို့ခေါ်မလဲလို့မေးရင်တော့ခဏိကသမာဓိလို့ခေါ်တယ်လို့ဒီလိုဆိုလိုပါတယ်နော်ဒါကြောင့်အဲ့ဒီခဏိကသမာဓိနဲ့ကင်းပြီးတော့ဒါလည်းမညာဖို့ညာနိဗ္ဗာန်ကိုရနိုင်မရနိုင်ဆိုတာနဲ့ပတ်တယ်လို့ဝိသုဒ္ဓိမေမဟာဓိကပထမအတွက် Widodi me Mahadiga Batama address Samyana descending Nama. You guys here got Prince Utava. Fellow Quint Hadley. Samanta Yaniganda, he Ubazarabana Be Ubazarabana Babe than the Madi. Idranda Kaniga, the Madi, Ubia Dami, Wimoka, Mugadi, and Wina. Nagara, Zibila Godradiga, Mot, number Eddie. Samanta Yaniganda, the Mata Yaniga Bogo Ah. Ubazara bana beda ubazara abana hu nam yobyado tamadin tamadhi go wina ginwe. Karazi bhi diyadese miyado lebe lakur dadi gamo lakur dadi yako yajimi di na tambo adi mephyate me. Lamada yanika bogo chikayeno ubazara tamadhi domho abana tamadhi. Ari tamadhi nam yobyani ro tam yobyado tamadhi ne genbi ro. Menyam ponyan neban so de lagurda dia yahusra beluma, makinde mood, the chet. Idra da doda we badana yaniga bogo a. Kaniga da ma ding kaniga da ma di go wina give it. Karazi be the other simya doleve. Lagurda digamo lagurda menyam ponyan neban dia dom yako yajim yi di nat nabo adi makinde me. Loda we badana yaniga bogo chicken messina. Kaniga doma di ne, game video. The end is here, dole lagura, dia do diam yago, yajim yi di mapidim mood. Kaniga doma di gra, pavioni, the canine of Bobo Lure, no? The canam yale di ne, the madigo, kaniga doma di lo, corre subido, lono doma di, maturo mene. Shujanago, shumasino, yunam, paraman, say on shubutra, meda, kerbavali, no? Okay, not the cook. Ubiye dhambi dhoda vipadana yani ka dhamadha yani ka bhoko dhoda vipadana yani ka bhoko namyodo alebe vimoka mukha deyan nipando vinyan lanjongda phoepshete vimoka mukha amiyate nisa nupadana nyan dukha nupadana nyan nanda nupadana nyan tomyoko vina kinwe kadasi bidyan disimhyato lebe lakur dhajika mo lakur dhamme nyan po nyan nipanko yashijim hiti နတ်တံဘဝတိမဖြစ်တဲ့ပေအနိစ္စနုပါဒနာညာဒုက္ခနုပါဒနာညာအနတ္တနုပါဒနာညာသုံးပါးကိုဝိမောကမုခလို့ခေါ်ပါတယ်ကိလေသာဒုမလွတ်မြောက်ကြောင်းလမ်းကောင်းနေပဲနော်ဆိုဝိမောကမုခအမိရနေတဲ့ကိလေသာဒုမလွတ်မြောက်ကြောင်းဖြစ်တဲ့အနိစ္စနုပါဒနာညာဒုက္ခနုပါဒနာညာအနတ္တနုပါဒနာညာသုံးမျိုးနဲ့ကင်းပြီးတော့လေလောကုတ္တရာတရားတို့တရားမြတ်ကိုယကင်းမြည်တည်တရားနည်းသိမြတ်တော့လေမဖြစ်တယ်မှာဘူးဆိုပြီ
ခဏိကသမารီဆိုတာတခဏလေးတည်နေတဲ့သမารီဒါကြောင့်သမารီဖြစ်တော့မလိုပါဘူးဆိုပြီးတော့ဒီစကားကြည့်ပြီးပြောတာသို့တော့ဆိုလိုနေတဲ့ခဏိကသမารီရဲ့အဆင့်ကဘယ်အဆင့်ဆိုတာတခဏလေးမှတည်တယ်ဆိုတာကတော့သကလုံးရဲ့အဓိပ္ပာယ်ကတော့မှန်တယ်ပေါ့ခဏမတ္တအထီတိကသမารီဆိုပြီးဒီလိုတော့ဖွင့်ထားတယ်ဒါပေမဲ့အဲ့ဒီခဏမတ္တအထီတိကသမารီဟာဘယ်အခါမှဖြစ်တယ်လို့မေးတော့ဘုရားကဒီမှာဖွင့်နေတာကဇံကိုဝင်စားပြီးတော့ဇံတရားဇံစိတ်ကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတာတည်တည်ပြန်ရှုနေတဲ့အပိုင်းမှာတည်တည်နေတဲ့သမာဓိမျိုးကိုပြောနေတာအထူးသဖြင့်နော်အဲ့တော့
ဇန်တရားတွေကိုလက္ခဏာရေးသုံးတန်တွေပြီးဝိပဿနာရှုခိုင်မှာဖြစ်ပေါ်နေတဲ့တည်ကြည်တဲ့သမာဓိကိုခဏိကသမာဓိခေါ်တယ်ဆိုရင်လည်းကျန်နေတဲ့ပကိဏိကသင်္ခါရတရားတွေကျန်ပြီးဝိပဿနာရှုတဲ့အခိုင်မှာဖြစ်ပေါ်နေတဲ့မမာတိကိုလည်းခဏိကသမာဓိလို့ပဲခေါ်နိုင်တယ်သို့တော်ဇန်တရားလေးတွေကိုဝိပဿနာရှုတတ်ဖို့ဇာမရဖက်နဲ့ရှုလို့ရပါမယ်ဟမ်စဉ်းစားကြည့်တာနောက်တစ်ခုပကိဏိကသင်္ခ
ကကလတ်လို့ခေါ်တဲ့အမှုံလေးအနေနဲ့ဖြစ်တော့ဒီကလတ်ကိုပထမမြင်ရမယ်ဒုတိယဒီကလတ်ကိုဓာတ်ခွဲနှင်ရမယ်နန်းဆိုတာကလည်းနန်းကလတ်လို့ခေါ်တဲ့အုပ်စုအလိုက်ဖြစ်တော့ဒီအုပ်စုလေးတွေကဝီထီလို့ခေါ်တဲ့ဏိယမလမ်းကြောင်းအတိုင်းသာဖြစ်တယ်ဒီတော့ဒီနန်းကလတ်ကလေးတွေကိုမြင်ရမယ်နန်းကလတ်ဓာတ်ခွဲနှင်ရမယ်ဝီထီခေါ်တဲ့ဏိယမလမ်းကြောင်းအတိုင်းဖြစ်ပေါ်သွားတဲ့နန်းတရားတွေကိုသတိတည်းကျရှုပွားထားရမယ်အဲ့ဒီလိုရှုတတ်ရင်ဒီယုတ်ဒီနံအဲ့ဒီလိုရှုတတ်မှသူကပရမတ်နေမြေကိုယုတ်နံပရမတ်အဖြစ်ကိုဆိုင်အဲ့ဒီယုတ်နံပရမတ်အဖြစ်ဆိုင်ရည်သည်တမာတိမရှိဘဲနဲ့ရှုကြည့်ပါနော်နိဗ္ဗာန်များစွာကြံကြောင်းတော်လဲမိမိကယုတ်ကလတ်ဒီမမြင်ဘူးဘူးနံကလတ်လည်းမမြင်ဘူးဘူးမြင်ဘူးတော်လဲဓမ္မခွတ်တတ်သေးဘူးဆိုရင်တော့ယုတ်ပရမတ်နေမြေကိုမကူသေးပါဘူးတမာတိမထူထောင်ဘဲနဲ့ဒီလိုမိမိကယုတ်နံကိုပရမတ်ဆက်အောင်ရှုလို့မရသေးဘူးဆိုရင်တော့မမာတိထူထောင်သင့်ပါれလို့ဟောကြားတော်မူတဲ့ဘုရားရှင်ရဲ့အဆိုအမိန့်ကိုတော့ဥထည်ရွယ်ပန်းစင်ပြီးလိုက်နာဖို့မသင်ဘူးလားသင်နေတယ်။ဘာကြောင့်ဘုရားရှင်ကတမာတိထူထောင်မယ်လို့ဘယ်မှာဟောလဲ။ခေါ်ထားတဲ့ဒီကိုဒုတဲ့ဒီပြည့်နေတယ်။မဂ္ဂင်ရှင်ပါတိုင်းမှာမြတ်စွာဘုရားဒီတမာတမာတိဆိုတဲ့မဂ္ဂင်တစ်ခုကိုအမြဲတမ်းထည့်ပြီးတော့ဟောပါတယ်။ဘာကိုတမာတမာတိခေါ်တဲ့ဆရာကိုလည်းကျင်းဖန်မြတ်စွာထက်ခတ်ထက်ကရှင်းထားတယ်ပထမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသရုတ်ဇန်တမာတိဒီကိုတမာတမာတိလို့ငါပြခေါ်ဆိုလို့ရဆိုပြီးမဟာတိပြရဏသုတ်တံမှာလည်းအတိအကျရှင်းထားတယ်။သို့တော့ဒါကတော့မိစေဒီပကဏီလို့ခေါ်ပါတယ်။မွေးရကောင်ကိုခါလိုက်ကကင်ပြီးမြှောက်ပြလိုက်တယ်လို့အလဲကောင်ဖြစ်တဲ့ရူပဝဆရတမာတိကိုမြှောက်ပြလိုက်ရင်အစဖြစ်တဲ့အထွတ်တိတ်တော့ရောက်နေတဲ့ကာမဝဆရတမာတိအဆုံးဖြစ်တဲ့အရူပဝဆရတမာတိကိုလည်းသိမ်းကျုံပြီးရွတ်ရပါတယ်။တနည်းအားဖြင့်တော့ဥက္ကဋ္ဌနေတိတ္တနီးလို့လည်းပြောနိုင်တယ်ဝိပဒနာကုတဲ့အပိုင်းမှာအကောင်းဆုံးတမာတိကိုဖျက်ရှင်ကရွေးချယ်ပြီးတော့မြှောက်ပြနေတယ်နော်ဒီတော့အဲ့ဒီလိုမြတ်စွာဘုရားကသမ္မာတမာတိဆိုတဲ့စကားလုံးကိုမဲခင်ရှင်ပါအနေနဲ့ဟောထားတဲ့အတွက်ဝိသုဒ္ဓိကျင့်စဉ်ပိုင်းကြတော့စိတ်ကြဝိသုဒ္ဓိဆိုတာကဒီသမ္မာတမာတိကိုပဲစိတ်ကြဝိသုဒ္ဓိလို့ပြောနေတာစိတ်ကြဝိသုဒ္ဓိနာမသဥပ္ပစာရအထတမာပတ္တိယောဟောဝိသုဒ္ဓိမဲ့အထက်ကရာဒုတိယတွင်စာမျက်နှာ222စိတ်ဓာဝိတ္တိစိတ်ဓာဝိတ္တိဆိုတာဥပ္ပဇာရတမာတိနဲ့တကွတမာပတ်ရှင်ဘကိုခေါ်ပါတယ်ဆိုပြီးဒီလိုရှင်းလိုက်အဲ့ဒီရှင်းချက်ကိုကြည့်ပြီးတော့ခုနကဘုရားရှင်ကမဟာသီဗရဏတုတ်တံမှာဇန်လေးပါရူပဝဆရဇန်လေးပါကိုတမာတမာတိခေါ်ဆိုကြောင်းရှင်းချက်ပြီးဥက္ကဋ္ဌနေတိတအနိသုံးဖို့မိစေဒီဘကအနိလို့ဒီလိုပြောနေခြင်းဖြစ်ပါတယ်နော်ဒါကြောင့်အဲ့ဒီစိတ်ဓာဝိတ္တိဖြစ်ပြီးတဲ့အခါကျမှဘာလို့ရလဲဒိဋ္ဌိဝိသုဒ္ဓိစခန်းကုရဒိဋ္ဌဝိသုဒ္ဓိမဖြစ်ဖ ೇನೆ ကုကြည့်ပါကုလို့မရရင်တော့တစ်ခေါက်လောက်ပြန်လာဖို့မကောင်းဘူးလားဘယ်နဲ့ဒီကကြီးဒီဟမ်ကုမရဘူးဆိုရင်တော့တစ်ခေါက်လောက်တော့ပြန်လှည့်လာဖို့မကောင်းဘူးလားကောင်းတယ်ယုံနံကိုပရမတ်ဆိုင်အောင်မသိတော့ဘူးဆိုရင်တော့တစ်ခေါက်လောက်တော့ပြန်လှည့်ဖို့သိကောင်းတယ်နော်ကဲဟမ်ဟမ်ကဲဒါကြောင့်ဒီမှာခဏိကသိတယ်ငကရာလေးအကြောင်းဒါကြုံလို့ပြောနေတာနော်ဒါကြောင့်နည်းနည်းဒီစကားကိုအကျဉ်းချုပ်ပြီးပြောရင်သမထဘိုင်းမှာဆိုလို့ရှိရင်တော့အထူးသဖြင့်ခဏိကသမာဓိဥပ္ပဇ္ဇရသမာဓိအပ္ပနာသမာဓိသမာဓိ၃မျိုးရှိတယ်။အဲဒီတော့ဓကမထံလမ်းစဉ်ဖြင့်သုဒ္ဓဝိပဒနာယန္တိကပုဂ္ဂိုလ်ဒီဓာလိဘကသတ်အထူးရတယ်။ဒါရေပုံရအနည်းစနစ်ပဲ။ရေပုံရလို့ပြောတာကတော့အများစုလိုက်ပြီးအထူးရမယ်လို့ပြောတာပါနော်။ဆင်းချက်အနေနဲ့နန္တရားကစပြီးအထုတာလည်းမရှိဘူးလို့တော့မဆိုလိုပါဘူးရှိပါတယ်။သိဒ္ဓယဟံကိုဘုရားရှင်ကအတိစိတ်ကြလုံးကိုနည်းနည်းအောင်ရှုပါသုံးသပ်ဖို့ညွှန်ကြားထားတဲ့ထုံးရှိတယ်။သို့တော့ချွင်းချက်ပါ။ဒီလိုပုဂ္ဂိုလ်ကရှုလို့ရရင်မိမိလည်းလိုက်ရှုကြည့်ပါ။ရှုလို့မရရင်တော့နောက်တစ်ခေါက်ပြန်လာခဲ့ဒါပဲရှိတယ်။ဟုတ်တယ်မဟုတ်လား။မရဘူးဆိုလို့ရှိရင်တော့ပြန်သာလှည့်လာခဲ့တော့ရှုတော့ကြည့်ပါ။ဒီတော့မရဘူးဆိုလို့ရှိရင်တော့ရေပုံရစည်းကမ်းဖြစ်တဲ့ဓကမထံကနေစရအောင်။အဲ့တော့ဓကမထံကနေစလိုက်တဲ့အပိုင်းမှာဒါလေးပါဖြင့်တမာတိထူထောင်ထက်တဲ့အထွတ်တိတ်တို့ရောက်နေတဲ့ကာမဝဆရာတမာတိကိုလည်းဒ
တိတုပ္ပဇရာအဖြစ်သာဥပ္ပဇရာသမာဓိခေါ်တယ်မုတ်္ထာအဖြစ်ခဏိကသမာဓိခေါ်တယ်ဒါကသမထဘိုင်းဝိပဿနာဘိုင်းမှာကြတော့အကျုကံဖြစ်တဲ့ဇန်တရားတွေကိုပဲဖြစ်စေဇန်တရားမှာကျွင့်ကြံနေတဲ့ပကိဏိကသင်္ခါရအမြင်ရနေတဲ့ယုတ်တရားနံတရားတွေကိုပဲဖြစ်စေအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတာတင်ပြီးရှုပသုံးတာနေတဲ့အချိန်အခါမှာတည်ကြည်နေတဲ့သမာဓိကိုဘာသမာဓိခေါ်လဲခဏိကသမာဓိခေါ်တယ်တနည်းအားဖြင့်ဝိပဿနာဉာဏ်နဲ့ရှင်တွဲ့နေတဲ့သမာဓိကိုဘာသမာဓိခေါ်လဲခဏိကသမာဓိခေါ်တယ်လို့ဒီလိုသမထဘိုင်းဝိပဿနာဘိုင်းနှစ်ပိုင်းခွဲပြီးတော့မှတ်ပါနော်ကဲရမ်းပြီးတော့နည်းနည်းလေးစကားစက်ကြရအောင်စိတ်ကိုအာယုံမှာကောင်းစွာထားတယ်ဆိုတာကဇန်ဒီကိုဝင်စားနေရင်လည်းဒါအာယုံ၌အခုအာနာပါနဇံပေါ့နော်အာနာပါနပရိဘာကနမိတ်လို့ခေါ်တဲ့ကြည်လင်တောက်ပအနေနဲ့ဒီအာနာပါနနမိတ်မှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးထားလိုက်လို့ပရမဇံဒုတိယဇံတတိယဇံသုတ္တဇံခေါ်တဲ့ဇန်ဒီကိုအချင်းချင်းဝင်စားနှိုင်းရင်ထိုးချင်းခံမျိုးမှာအာနာပါနပရိဘာကနမိတ်အာယုံ၌ဘာဝနာစိတ်ကိုကောင်းစွာထားနေသည်မြည်တယ်ကောင်းစွာထားပြီးတော့အသက်ရှူနေသည်မြည်တယ်နော်နောက်တစ်ခုဝိပါဒအခိုက်ဒါနီဝါပဏ္ဏဇန္ဒာနိတမဘိစိတ်တဝဥထာယဇန္ဒာတံမြုဒ္ဒံစိတ်တံခရတောဝေယတောတံပတ္တတောဝိပါဒနဲ့ခဏိလက္ခဏာပတိဝေဒေနဥပိစတိခဏိကစိတ်ေကကရာဒါနိဝါပဏဇာဏိသုဇံတို့ကိုမူလီတမပိစိတ်တဝါဝင်စားပြီ၍ဥဒ္ဓယာဇမ္မာထာ၍ဇဏတံမြုတ်တံပိဋိဉ္စံစိတ်ရှင်ရှင်ဇဏတံမြုတ်တံစိတ်တံဇန်နှင်းရှင်နေတဲ့စိတ်ကိုဇန်အင်္ဂါတဲ့ငါကုဇန်အင်္ဂါဗြဟ္မဇမ္မဇန်အင်္ဂါငါးပါးအပေါင်းကိုဇန်လို့ခေါ်တယ်ဒုတိယဇန်ကျတဲ့ဇန်အင်္ဂါ၃ပါးအပေါင်းတတိယဇန်ကျတဲ့ဇန်အင်္ဂါ၂ပါးအပေါင်းသတုတ္တဇန်ကျတဲ့ဇန်ဥပက္ခဣကကရာခေါ်တဲ့ဇန်အင်္ဂါ၂ပါးအပေါင်းကိုဇန်လို့ခေါ်တာနော်အဲ့ဇံနေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့စိတ်ဇဏ္ဏတံမြုတ်တံစိတ်တံဇံစိတ်နဲ့ရှင်ဇံနဲ့ရှင်နေတဲ့စိတ်ကိုခရတော်ကုန်တတ်တဲ့အနတ္တဘောအဖြစ်ဝေယတော်ပြတ်တတ်တဲ့အနတ္တဘောအဖြစ်မံပါတတ်တော်ကောင်းစွာရှုမြင်နေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့တန်တန်၌ဝိပါဒနဲ့ခဏေဝိပါဒနာညာရဲ့အခိုက်တိုက်၌လက္ခဏပတိဝေဒေနာဇံစိတ်ဤအနိစ္စဒုက္ခအနတ္တလက္ခဏာကိုထွန်းဖို့သိမြင်နေခြင်းဖြင့်ခဏိကစိတ်တိကက္ကတာခဏိကစိတ်တိကက္ကတာဟုခေါ်ဆိုအပ်တဲ့တည်ကြည်စိတ်တည်ခြင်းဟုသမာဓိသည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာ၏ဖြစ်လာပြီယောဥပ္ပန္နယခဏိကစိတ်တိကက္ကတာယဝတိနာပိအာရမဏိစိတ်တံသမအာတဟံတောသမသဗ္ဗေတောသမတဟံစိတ်တအတ္တိတမိပတ္တာတိတမိတိစိတ်ခတိတိဥစ္စတိယောဥပ္ပန္နယဤကဲ့သို့ဖြစ်ပေါ်၍လာသောခဏိကစိတ်တိကက္ကတာယဝတိနာပိခဏိကစိတ်တိကက္ကတာဤအစွမ်းအဖြစ်တော်လည်းပဲအာရမဏိဇံစိတ်တိဟုသောအာယုံ၌စိတ်တံဝိပဿနာစိတ်ကိုတမန်ကောင်းမွန်စွာအာတဟံတော်တမန်အာတဟံတော်တမန်ထပင်တော်ကောင်းစွာအငြင်းကြောထားခဲ့သည်ရှိသောတမန်တဟံစိတ်တအတ္တတိတမိပတ္တတိတမိတိတိခတိတိဟု၍စိတ်ကိုအာယုံ၌ကောင်းစွာထားလျက်ဝင်လေကိုဖြစ်အောင်ကြည့်ထွက်လေကိုဖြစ်အောင်ကြည့်ဟု၍ဟုတ်စတိခေါ်ဆုံးနိုင်ပါပေ၏ဒီတော့ဇံဝင်စားပြီးတော့ဒီဇာဏံပြည့်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုတ်တံတည်ပြီးတော့တစ်လက်စီရှုတယ်။အဲဒီလိုရှုနေတဲ့အချိန်ခါမှာမိမိရဲ့စိတ်ကိုဇံစိတ်ဆိုတဲ့အရှုကအာယုံ၌ကောင်းစွာထားနေသည်ပြီးတယ်။ကောင်းစွာထားပြီးတော့အသက်ရှုနေသည်ပြီးတယ်။အဲဒီလိုအသက်ရှုနိုင်အောင်ပြင်ကြံကြောကိုဘောမြအထုတ်ပါလို့ဖျားရှင်ကတိုင်တွန်းနေတယ်နော်။ဒါကသမာဓဟံစိတ်တတိယစတုကမှဒုတိယမြောက်နော်နောက်တခါအဲတတိယသရုပ်ကမှတတိယမြောက်နော်တတိယသရုပ်ကမှနောက်သရုပ်ထမြောက်ကဘာလဲဝိမောဇယံစိတ်တအတ္တတိတ္ထမိတိသိခတိဝိမောဇယံစိတ်တပတ္တတိတ္ထမိတိသိခတိစိတ်တံစဉ်ကိုဝိမောဇယံကိလေသာတို့မှလျှောက်စေလျက်အတ္တတိတ္ထမိဝင်လေကိုဖြစ်စေအဣတိဤသောသိခတိခြင်းဤစေတံစဉ်ကိုဝိမောဇ္ဇယံကိလေသာတို့မှလွတ်မြောက်စေလျက်ပတ္တသိတံမိထွက်လေကိုဖြစ်စဉ်အဣတိဤသောတိခတိဖြစ်၏ဘယ်လိုကြည့်လဲဝိမောဇ္ဇယံစေတံတိပထမဇန်ဒီနညီဝရဏေဟိစေတံမောဇ္ဇင်တော်ဝိမောဇ္ဇင်တော်ဒုတိယနာဝိတ္တကဝိစာရေဟိတတိယနာပိတိယသရုပ်ထေနဒုက္ခဒုက္ခိစေတံမောဇ္ဇင်တော်ဝိမောဇ္ဇင်တော်ဟောဒါကသမထဘိုင်းသမထဘိုင်းမှာကိလေသာတွေမှလွတ်မြောက်အောင်ခြင်းပုံတစ်ပိုင်းဝိပါဒနာဘိုင်းမှာကိလေသာတွေကလွတ်မြောက်အောင်ခြင်းပုံတစ်ပိုင်းနှစ်ပိုင်းခွဲပြီးတော့ပြမမထဘိုင်းကြတော့ပရမဇန်ကိုဝင်စားလိုက်ရင်ပရမဇန်ဆိုက်ပြီဆိုတာနဲ့နိဝရဏကိလေသာအညီကြီးတွေရှင်းကြသွားတယ်ကာမိစန္ဒနိဝရဏ
အယုံငါဘာကမ္မကုန်တရားဒီအပေါ်နဲ့လိုလတ်တက်မဲ့နေတဲ့အနှောင်းဖွဲ့ရှင်းထွက်သွားတယ်နော်။ဗျာပါဒနိဝရဏသတ္တဝါဒီကိုသိခြင်းပျက်စီးလိုတဲ့နိဝရဏအနှောင်းဖွဲ့ရှင်းထွက်သွားတယ်။ဘေးကွာကြသွားတယ်။သီနာမိဒ္ဓနိဝရဏသစ္စာတိတ္တရဲ့ထိုင်မင်းနေတဲ့နိဝရဏအနှောင်းဖွဲ့ကြီးဘေးကိုကွာကြသွားတယ်။ ဝိသေကေသနိဝရဏဒုလောဒုလောတွဲတော့ယုံမနေတဲ့ဝိသေကေသအညီအကျင့်နိဝရဏကြီးဘေးကွာကြသွားနော်။အဲ့တော့ပရမဇန်သမာဓိအခိုက်မှာနိဝရဏအညီအကျင့်တွေဘေးကွာကြသွားတဲ့အတွက်ပရမဇန်သမာဓိစိတ်ပြီးတော့အသက်ရှူနေပြီဆိုရင်ပေါ့ထိုအသက်ရှူနေကို မိမိရဲ့စိတ်ကိုကိလေသာတို့မှလွတ်မြောက်စေလျက်ဝင်လေကိုဖြစ်အောင်ကြင့်နေတဲ့ပုဂ္ဂိုလ်ထွက်လေကိုဖြစ်အောင်ကြင့်နေတဲ့ပုဂ္ဂိုလ်ကိုခေါ်နိုင်တယ်။ကိလေသာတို့မှလွတ်မြောက်စေလျက်အသက်ရှူနေတဲ့ပုဂ္ဂိုလ်ကိုခေါ်ဆိုနိုင်တယ်လို့ဒီလိုရှင်းထားနော်။ကဲနောက်တစ်ခုဒုတိယဇန်ကျတော့ဝိဒဝိဇ္ဇာရတွေကလွတ်သွားတယ်။ဝိဒဝိဇ္ဇာရဆိုတဲ့ဆန့်ကျင်ဘက်အနှောင်အဖွဲ
Mimi mimi ya sen ko piti ma lulu geng geng shin shin ni ta bi ro ma atat shu on atat shu ni de pugo atat shu on le jin ni de pugo lo chalo da no na de ko sarudda san chai da dukkha dukkha na myo lung ka ni bi ro lut thaw bi no ari lo lut myo sin le ye atat shu ba lo myat saw phyak ka tai twan tha da ga tamatha bai vipassana bai ja ro ba lo le Daniwa Bana Zanani Tamabi Saint Bahutaya Zana Namyodan Saint Dankaya Dawaya Dottambatati Daniwa Bana Zanani Tosando Gomuli Tamabi Saint Dwawinzayue Utaya Zama Taywe Zana Namyodan Saint and Zani Jinne De Seko Kaya Daw Gonda De Anadabo Afye Waya Daw Bjada De Anadabo Afye Namadati Dongda Shubayue Nei Namadati Lakhanayi Dongda Tenga Shubha Dongda Yue Nevei Ari Zane Wenzale, Zane Shinne de Disego, Gonda Beda de Bogo, Ion Yubido, Lekana Yedlon, Dandelezi, Dimido, Shuni. I know Shuni do, Bafile. No, we bother Nakani, and Nisa Nubada Naya, Nisa Dinya, don't say damn Mosinto. Duka Nubada Naya, Duka Dinya, don't say damn Mosinto. Nada Nubada Naya, Ada Dinya, don't leave it, Nubada Naya, Nandido. We are going to Badanaya, Raga, don't need all done to Badanaya, the Woody Ado. But in the Gandu Badanaya, Adana, don't say down Mosinto, Ada da Diziva, Bada da Diza. In our Sunday, we Mosian say that Ada de Dami, Bada de Dami, the Kadidi. Pabule, don't you mean Bogodi? We Badanay, Kane, we Badanaya, a Kaitan. I do the pen of Bingan Nubadanango, you and Tarelo, Diga Jaroga of Pentavar, no, Basilule. And Tabin Balawa, I go near the Webadanaya, Kaima, Dali, and Sanji Betiga, Dumyalu, no? Webadanakane, Bingan Nubadanawa, Bingan Nubadanaya, Kainai, Liza Nubadanaya, and Liza Nu, and Liza who upon the Lesu, and Liza Nubadanayamke, Bago and Lizalo upon the Lesu, Lelo, Miro, Zana, Dumbu, and Satan, so Pentavar. Then she needed Sego, and it's a little funnily. Cousin say, Gong Gong, you needed the Bogo, Nan, me on Gibra, Lizalo, to name Shunis. I didn't know Shun needed Nyango, we bother Nyango, and it's a new bother Nyan, Covare. Taja, we bother Nakane, we bother Benga, new bother Nanya, a kind night. And it's a new bother Naya, and it's a new bother Nanya, and it's a dinya door. Liza, who a mamma needed Liza, Dinya, say, dancing go most into Lumia Silly. Bada de dami, willy go busy, and Bada de dami, twelve go busy, and it is the KDG. Benga knew, but these are the Glego, a sugar, I don't have you, no? And Liza look, shoot me there. Adilo and Liza look, shoot me there, a chain commandi, then say a bonnet, Liza look, a mamma needed Liza, Dinya Gandhi, cigar, look at her. Look, we don't at that shoe lady. Need it, look, did you no? Not a cook. Duka Nubadanaya, Duka Dinya, Duka Nubadanaya, Duka Nubadanyamke.
Dukha linya do dukha yi amma dukha hu amma mamu ma mo sen do lu myaw se le ya atta deita mi win le go phit sin an tha patta deita mi thwe le go phit sin iti i do dukha di jin i dukha nupatta nya thu san sain kle ye phit chin pye chin dan che atu de phit di ma pyo pyo pye pye ni de atwe chauk lan mwen kaung de thaba pyo pyo pye pye ni lo chauk lan mwen kaung de thaba ko nyan ne myin aung chit pi lo dukha lo twin nin shu Any lo doka lo dunin shuni de nyango wibadana nyango doka lubadana nyalo kore. So doka lubadana nyampi. Dizan se abonai doka lo amma ma ne de doka de nyango beso nene swa a si. Doka lubadana nyanga beso nene swa a si. Any lo beso nene swa a si de doka lubadana nyampi. Ate shuni ba lo dilo mya swa saka taito ta. No? No doku. Ananda nupadanaya adha denya do. Di zansi kli. Mabhyasi be ajayge akhaima nidara afi. Di di de adha mahouda dhapago nyana mi aungjivi ananda lo dunen shu. Ari lo ananda lo dunen shu nida vipadana nyango ananda nupadanaya lo kore. To ananda nupadanaya nyamse. Di zansi go adha lo zwayu nida ma mamu adha denya ma lutwatwara. Ari lo ada denya ma lo biro ada shuba lo kaya cengga tak doni, no? Nada ku lebi danu badana ya nadi do, lebi danu badana ya lebi danu badana nyampi, lebi danu badana nyampi, lebi dasraga, dengkara dia do abonet nyingwe ni, no? Lebi danu badana ya dengkara dia do nai nyingwe do cia pi do, lo badana nyampi. Nani don, zansi go nite nite dhabi di gata nama. Vimo sento lumyo se leya atta titami wile go pisiya pata titami thali go pisiya iti ito dekhe di ji. Senkara diari apone nyingwe labi. Nyingwe lada yomong nare sura nebhida nyan ati kutwabi. Benga nyanga nebhida, benga nyanpia nyan adiduwa nyan nebhida nyan supi nebhida nyan ati tetwabi. Ari nebida nyanti tetoro. Di nebida nyango be nebida lubadana sobi di lodong tare. Tapi nebida lubadana suraga. Bidan si badra lo meno. Mohu. Pabiora le. Di tengkara dia di bawah nisa lo be sure, duka lo be sure, nada lo be sure. Ari nisa lubadana nya, duka lubadana nya, nada lubadana nyanti ka. Yenje lare cengkama di tengkara dia di abohne. Nyingwe yomou ni de. Cengya apian pi ni de. Nyanta miyo polare. Ari nyango be. Nibhita nupadana nyan lo dhilo dhongthara, no? Eta, nibhita lo dhidhan shu nidhe nupadana nyan miyo dhukuro, mohu, shu ame nupadana ka anisa dhukha anata ave, no? Ari lo anisa dhukha anata lo shu nidhe achenkhama. Dhidhankara diyari abonai, nidhe dwenta dhamme nidhe labhidhika tana lo khosure nandhi diyaga nidhiro luthatware manidhe do, no? Ari lo lobiro ma adat shu zama sobiro piyaga lejian khaingi, no? Nataku, viraga nubadana ya raga do, viraga nubadana si raga ma lo, lobiro adat shu ba, viraga nubadana si raga le, nubadana li dan do, mohu. Yitengara niyari ya abya gobe ayong yobiro anisa doko anada lakna yato dantala si dembiro pa shuwa. Tapi na ay, tengara niyari ya abya bengo, Jika miasa cuci air cengkam, cengka apa raga kan? Air lo lo, jem biru ada cuba lo di lo seluruh akhir barai. Raga wibar ngapai? Menyanggaro di raga kan? Jadi mesti apa? Air menyanggaro isanda wiraga kore. Nampun macam balik, no? Air isanda wiraga lo khusu ada. Menyanggaro ni bangkuda ajung yure. Naja. Ari menyangka kiri dari gua, tapi si dia apa? Abi bayi, sone, sone ada juga isanda wiraga. Si isanda wiraga pada menyangka, bahagu ayong yubiro. Kiri dari gua, abi bayi, sone jalu, menyendo, nihbangu ayong yubi sone ada, nihbangu dah ni dekai apa? Isanda wiraga lu khobar. Kaja isanda wiraga amiyar, nihbangu apa mendera ayong yubiro. Siapa ni de menyane? Ponyang surat, amanyang garo lejeng do miasa bo, no? Ponyang garo jepang miasa ayong yuthain barai.
Eddie Isanda, we are a mere Nibago. I don't you be dole, Jim Yoga, Taka Taka. That's you never delusilure. Isanda, we are a mere Nibago. I don't you be it. Menyani, Ponyani, Pinid, a Jinkamale, at that Shuhutra, she. Eddie, at that Shunilu, seeing Ragaga, a Jinkama, the most of the Amidia, Guinea. Raga, Gingin, Jinjit, at that Shuzama, the Pilocating, Yunjani, no? Taga, we are got Nubadana. No, Nidoda, Nubadana, ya, the Moody, do, a laduve. Kaya Nidoda, Isanda, Nidoda, so some yoki, Kaya Nidoda, Raga, we badana, ya, a kai, Benga, ya, a kai, ma. Zengara dia digo, dinga abhin. We badana, ya, benhane, swan, ah, si. Edo. Eddie benhane, swan, ah, bago, a chick, and me, bona, lelo, me, Zengara dia do, ya, go, who, piam, who, bio, who, call it, kaya, the wago, permanenta, shoo, need, look. ကိုခရဝိရကခေါ်တယ်အစ္ဆန္ဒနိရောဓကတော့အတ္တင်္ဂရတအနိဒနိဗ္ဗာန်ကိုပြောပါတယ်အဲ့အတ္တင်္ဂရတအနိဒနိဗ္ဗာန်ကိုအာယုံယူနေတဲ့မညာအခိုက်ကိလေသာတွေသမုဒ္ဒိတအဖြစ်ကုန်သွားတယ်ဘုံညာခိုက်ကတော့ပရိပဒတိအနိနဲ့ကုန်တယ်နော်ဒါကြောင့်အစ္ဆန္ဒအဲသင်္ခါရတရားတို့ရဲ့ဘင်းကိုခဏမဆက်တည်းတည်းချုပ်မှုဘင်းကိုအာယုံယူပြီးတော့လေဝိပဒနာညာလက္ခဏာရဲ့သုံးတာတင်ပြီးရှုနေခဲ့မ
Many an infinite metamo, Palatama body, Winsanima, Solution, isn't that Nido Dago? Infam Yaza, Taka Taka, Junity, Mira. Eri isn't that Nido da, Corden. Kaya Nido da, isn't that Nido da, Corded, Nido da, Lupatana, Yanam Yu, Ma, the Muriagani, Lodore, the Muriagaro. Nido Dago, Yamba, Punilo, Chin. Chin Jong dia, Chimu, Diadigo, Ion, Chin Kama, Majuro, no? The Muria, the Wogani, Vido. ลุ่นนี่พี่เนาะนอกจากกูไอ้นี่ลุ่นตะมุนิยะตะบอมมาลุ่นพี่แล้วอัตถิวาโลพะชินก็ไต่ท้วนนอกจากกูก็ปฏิเนตะกะนุปัตตนะปฏิเนตะกะนุปัตตนะสระก็กิเลสตาดิโกตุกะตะพันเปลี่ยนสุ่นเนี่ยวิปัตตนะญาณเนี่ยมัญญังก็อุทธิสิยิเวทาบาเนาะพี่แล้ววิปัตตนะญาณก็แล กิเลสตาฤกโกตะเถงกาอภิเษกเปิ้ลสุ่มพี่รอนิพพานเป็ดกูปิ้วเวนแท้จังตรุวิปัสสนาญาณเนี่ยแม่ญาณ2မျိုးกูเป็ดปฏิเนตะปฏิเนตะกาอนุปัตตนาหลุขอบาอะนี่ปฏิเนตะกาอนุปัตตนาภิอาทานะอิติงคาระเตียะดิอมอมาซ้วยเมซ้วยยูนิเตะมะหล่นไหนอ๋อซ้วยนิเตะอซ้วยกานี่พี่รอลุถั่วทวา အဲ့ဒီလိုလွတ်ပြီးတော့အသက်ရှူပါလို့စိတ်ကလေးလွတ်တော့အသက်ရှူပါဆိုပြီးမြတ်စွာဘုရားကအသက်ရှူနည်းတွေကိုသင်ပေးနေတယ်နော်ဒါကြောင့်ဝိမောဇယံစေတအတ္တသိဒ္ဓမိပတ္တသိဒ္ဓမိတိတခတိစေတံစေကိုဝိမောဇယံကိလေသာတို့မှလွတ်မြောက်စေလျက်အတ္တသိဒ္ဓမိဝင်လေကိုဖြစ်စဉ်အံဣတိဤသောတခတိကျင့်ဤစေတံစေကိုဝိမောဇယံကိလေသာတို့မှလွတ်မြောက်စေလျက်ပတ္တသိဒ္ဓမိထွက်လေကိုဖြစ်စဉ်အံဣတိဤသောတခတိကျ
ဒနာပိုင်းဖလတမဘပိုင်းသို့မဟုတ်မညံပိုင်းဘုံညံပိုင်းဆိုပြီးတော့အပိုင်းကြီးအစင့်စင့်ကွဲသွားတယ်အဲ့ဒီအစင့်စင့်ကွဲတဲ့အစင့်နဲ့မှနောက်ဆုံးအထွတ်ထိပ်တော့ရောက်သွားတာကတော့ဖလတမဘပိုင်းပဲနော်အဲ့ဒီဖလတမဘတွေထဲမှာလည်းအထွတ်ထိပ်တော့ရောက်နေတဲ့ဖလတမဘကတော့အရဟတဖို့တမဘဖြစ်တယ်ဘဝရတ္တဖို့တမဘတ်ကိုဝင်စားပြီးတော့အသက်ရှူနေပါလို့နောက်ဆုံးတစ်အထွတ်တက်ပြီးတော့ဟောနေတာပဲအဲ့ဒီအဆင့်မရောက်လို့ချင်းဇံပိုင်းဇံဝင်စားပြီးတော့အသက်ရှူပါဆိုလိုတယ်အဲ့ဒီအဆင့်ကနေတစ်ဆင့်တက်လိုက်တော့ဒီဇာဏန်တရားနဲ့ဇာဏင်းရှင်နေတဲ့ဒီစိတ်ကိုလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဒနာရှုပြီးတော့အသက်ရှူနေပါလို့ဆိုလိုတယ်အဲ့ဒီကနေမဲ့ညာဖုန်ညာဆက်ပြီးဆိုရင်တော့နိဗ္ဗာန်ကိုအာရုံယူပြီးတော့အသက်ရှူနေပါလို့ဒီလိုအသက်ရှူပုံဒီစနစ်ကိုမြတ်စွာဘုရားကညွှန်ကြားပေးနေတယ်နော်ဒီစလုံးကကိုတော့မြတ်စွာဘုရားဒီသိတ္တနုပါဒနာကြီးအစွမ်းဖြင့်ဟောနေတယ်ဒီတော့ခုနကဒုတိယဇတုကတတိယဇတုကဒုတိယဇတုကဝေဒနာနုပါဒနာခုတတိယဇတုကကျတော့သိတ္တနုပါဒနာဒီတော့ဝေဒနာနုပါဒနာဆိုတော့ဝေဒနာတစ်ခုတည်းရှူရမှာလားစိတ်တဏှုပါဒနာဆိုတာကစိတ်တခုတည်းရှိရမှာလားလို့ဒီလိုတော့မေးစရာရှိယတဝေဒနာပက္ခတဟောတိသောနာကေဝလံဝေဒနာဝဩပိစတိ
ဒါယတတေတိရဝရမဏဖုဒမဏဖတောပိဩပိစတိ သနမနာသင်ျာပီစရာမာစနာပြီးဝစနာမာဝာပြီးအပေစတ်တီဖာအပေစမကရေဝပိကနာသီသကပြာသုတအထကမာလ်ဖွင်ထာပါ်နော်မာသီပနသုတမလပနသအထကစမျ်နာနှရရှိစ်မာလ်ဖွင်ဆိုထာပါ်နမောဝနောတ်အထကဝနာနုပာဝီပင်အဖွင်မာလ်ဖွင်ဆိုထာပါ်မာသီပနာဝေင်ကိုဖွင်ဆိုတ်။ဝေဒနာနုပါဒနာဘိမ့်မှာဖွင့်ဆိုထားပါတယ်နော်ဒီတော့ဝေဒနာလေးတခုတည်းရှိရမှာမဟုတ်ဘူးဝေဒနာနဲ့ရှင်တွန်းပြီးဖြစ်ပေါ်နေတဲ့ဖဒဝေဒနာတင်ညာစေရနာဝိညာဉ်ခေါ်တဲ့ဖဒပိစမကတရားဒီကိုညာနဲ့ပိုင်းခြားယူရမယ်သိသိရမယ်ဒါကလည်းစေရနာနဲ့ဖဒကိုပြောလိုက်ရင်သင်္ခရခန္ဓာစိဉ္ဝေစေတသိက်ဒီအလုံးကိုရှုပါလို့ဆိုလိုကြောင်းသီကဆရာတော်ကလည်းရှင်းထားပါတယ်ဒါကြောင့်ဝေဒနာတခုတည်းရှိရမှာမဟုတ်ဘူးရှင်ဘက်စိတ်စေတသိက်ဒီရှိရမှာဘာကြောင့်လဲဝေဒနာတခုတည်းဖြစ်နေတဲ့ဆိုတော့မရှိဘူး။ကျန်တဲ့စိတ်စိတ်တွေမပါဘဲဝေဒနာကြီးတစ်ခုတည်းဖြစ်နေတာမဟုတ်ဘူး။ဝေဒနာတစ်ခုတည်းသာရှုပြီးတော့ကျန်တဲ့စိတ်စိတ်တွေကိုမရှုခင်ရင်ဘာဖြစ်မလဲ။ခဏအတုံးအခဲနန်တုံးနန်ကဲမပြိုတော့ဘူး။နော်။ဝေဒနာဟာတစ်ခုတည်းဖြစ်တယ်ကျန်တဲ့နန်တရားတွေမပါဘဲနဲ့တိတံဖြစ်တယ်လို့သွားပြီးဆွဲယူခြင်းဆွဲယူတတ်တယ်။ဒါကြောင့်ဝေဒနာဒီတစ်လုံးနဲ့ဖြစ်နေတဲ့ဆွမ်းအမရှိတဲ့အတွက်ဗျိုင်းတူနန်တရားတွေရှင်တွဲပြီးဖြစ်တော့ရှင်တွဲဖြစ်နေတဲ့နန်တရားတွေကိုပဲတစ်လုံးစီတစ်လုံးစီညာနဲ့ခွဲခြားစိတ်ပြမြင်အောင်ကြည့်ပြီးတော့မှဝိပဿနာဆိုတာရှုရမှာဖြစ်တယ်။သိကြတော့ဗောယတဝိညာဏပါကတံဟောတိသောနာကေဝလဝိညာဏမေဝဩပိစတိဒိနာတတိတိဝရမဏဖုဒ္ဓမနောဖတ်တော်ပြီဩပိစတိဝိရိယမနဝေရဏအနုဘဝမနဝေရဏပြီသင်္ဒရဏမနတင်ညာပြီစေရိယမနစေရဏပြီဩပိစတိဒီဖတ်တော်ပိစမေကေယေဝပရိက္ခဏာတိဒီလိုဖွင့်ထားတဲ့ပုံစံတူပဲနော်အတိစေဝိညာဉ်ထင်ရှားနေခဲ့ရင်လေအတိစေဝိညာဉ်လေးတစ်လုံးနဲ့ရှုပွားရသည်မဟုတ်ဘူးဖတ်တော်ဝေရဏတင်ညာစေရဏဝိညာဉ်ခေါ်တဲ့ဖတ်တော်ပိစမကတရားဒီကိုပဲညာနဲ့ပိုင်းခြားယူပြီးတော့ရှုပါဆိုပြီးဒီလိုညွှန်ကြားထားပါတယ်အလားတူပဲဒီမှာလဲရှင်ဘက်စိတ်စိတ်တွေအလုံးကိုရှုရမှာပဲအသိစိတ်ကလေးတစ်ခုနဲ့ရှုနေရမှာမဟုတ်ဘူးဒီအသိစိတ်နဲ့ရှင်တွဲပြီးဖြစ်ပေါ်တော့တဲ့စိတ်စိတ်တွေကိုပါပူးတွဲပြီးတော့ကနပြောအောင်ညာနဲ့ခွင့်ချစိတ်ကကြည့်ပြီးရှုရမယ်လို့ဆိုလိုပါတယ်နော်ဒါကြောင့်ဝေဒနာနုပါဒနာဆိုတာကဝေဒနာကိုဥတည်ပြီးတော့ယုံနာဓမ္မသင်္ခါရတရားတွေကိုသိသိပြီးတော့ဝိပဿနာရှုဖို့ကိုညွှန်ကြားတဲ့ဒေသနာတစ်ခုဖြစ်တယ်စိတ်ဓာနုပါဒနာဆိုတာကလည်းအသိစိတ်ကိုဥတည်ပြီးတော့ယုံနာဓမ္မသင်္ခါရတရားတွေကိုဝိပဿနာရှုဖို့ရန်အတွက်ညွှန်ကြားနေတဲ့ဒေသနာတော်တစ်ခုဖြစ်တယ်လို့မှတ်။ဘာယနုပါဒနာအကြောင်းကတော့ပြောပြပြီနော်။ဒီတော့ဒါတတိယစရုပ်ကပြီးသွားပြီ။တတိယစရုပ်ကပြီးတဲ့အချိန်ခါကျတော့မှမြတ်စွာဘုရားကသတုဋ္ဌစရုပ်ကိုဆက်ပြီးတော့ဟောတယ်။အနိစ္စနုပါတိအတ္တသိတ္တမိတိသိခတိအနိစ္စနုပါတိပတ္တသိတ္တမိတိသိခတိ။ဒါစရုပ်ဓာတ်စရုပ်ကမှနံပါတ်၁ပဲနော်။အနိစ္စနုပါတိအနိစ္စဟုအဖမထထရှုသည်ဖြစ်၍အတ္တသိတ္တမိဝင်လေကိုဖြစ်စေရန်ဣတိဤသောတိခတိကြည့်ဤအနေဇာနုပါတိအနေဇာဟုအဖ